ရန်ကုန်မြို့ရဲ့နာမည်ကြီးပင်လုံအိမ်ယာမှာ3000ကျော်တန်းအိမ်ဝယ်ထားပြီးမြင်ရေတက်နေလို့ဒုက္ခရောက်နေတဲ့ခင်စာကြီးကျော်မင်္ဂလာပါရှင် News Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်အားလုံးသိကြတဲ့အတိုင်းခုချိန်မှာမိုးရသည့်ရောက်ရှိလာပါပြီဒီလိုမိုးရသည့်ရောက်ရှိလာကြပြီဆိုရင်ကြုံတွေ့ရတဲ့နောက်ဆက်တွဲပြဿနာတစ်ခုကတော့ရေကြီးရေရှမ်းတဲ့ပြဿနာပါဒီလိုရေကြီးရေရှမ်းရေတက်တဲ့ပြဿနာကိုစိုးစုံကြုံတွေ့ရတာကရန်ကုန်မြို့မှာပါအားလုံးသိကြတဲ့အတိုင်းရန်ကုန်မြို့ဟာရေစီးဆင်းမှုရေထုတ်စနစ်တွေမကောင်းမှုတို့ကြောင့်မိုးနေရွာရင်ကိုကားလမ်းမတွေပေါ်မှာအိမ်ဒီမှာရေကြီးရေရှမ်းမှုတွေဖြစ်လေရှိပါတယ်။အထူးသဖြင့်မိုးရာသီရောက်ပြီဆိုရန်ကုန်မြို့ကလမ်းတွေနဲ့တချို့ရပ်ကွက်တွေမှာပင်လယ်လိုမြစ်လေလိုဖြစ်သွားတာပါ။အခုတစ်ခါမှလည်းအိမ်ထဲကိုရေတွေနစ်နေလို့ဒုက္ခရောက်နေကြောင်းရှင်းဖွင့်လာတာကဝိုင်းရင်တရုတ်ဆောင်မင်းသမီးခင်စာကြီးကျော်ဖြစ်ပါနဲ့ခင်စာကြီးကျော်ဟာရန်ကုန်မြို့ရဲ့လူကုန်နှံတည်င်းရပ်ကွက်တစ်ခုဖြစ်တဲ့မြောက်ဒဂုံကပင်လုံအိမ်ယာမှာနေထိုင်တာဖြစ်ပါတယ်အဆိုပါပင်လုံအိမ်ယာမှာအင်ချီမြေစည်းကွက်က3000ကျော်ပေါက်စည်းရှိတာဖြစ်ပါတယ်အခုခါမှာတော့ခင်စာကြီးကျော်နေထိုင်တဲ့မြောက်ဒဂုံပင်လုံအိမ်ယာမှာမိုးတွေကြီးပြီးနောက်ရေတွေဒူးလောင်ပေါင်လောက်တက်လာတာဖြစ်ပါတယ်ဒါကြောင့်လေခင်စာကြီးကျော်ကကားတွေရေမြုပ်နေတဲ့အခြေအနေသူမတို့အိမ်အောက်မှာရေဒီဝင်နေတဲ့အခြေအနေတွေကိုအင်တာနက်ပေါ်မှာမျှဝေလာတာပါဆက်လက်ပြီးခင်စာကြီးကျော်ကသူမတို့ပင်လုံအိမ်ယာမှာ26 29 28စားတဲ့ရက်တွင်ရေက4နာရီဆိုတက်ပြီး9နာရီမှကျလို့ဒုက္ခရောက်နေကြောင်းညီးတွားလာတာဖြစ်ပါတယ်